နေ့တို့ရေဘတ်စကိုက်တင်ကြရေးမှကြိုဆိုပါရရှင်။ဒီချေကတော့တင်စားပါ။ဒီချေကတော်တော်များများတို့ရဲ့ grade 3ကိုတင်ကြပေးနေတဲ့ဒီချေတယောက်ပါနော်။ဒီချေတို့ဒီနေ့မှသိပ္ပံပညာရည်လေးကဘာသာရည်လေးဖြစ်တဲ့သိပ္ပံဘာသာရည်လေးကိုဆက်လက်လေ့လာကြရအောင်။သိပ္ပံမှာဆိုရင်ဒီချေတို့ကသင်ခန်းစာအခန်း4ရဲ့သင်ခန်းစာ1ပေါ့နော်။အဲ့ဒီ1မှာဆိုရင်ချေတို့ကအနှစ်ချုပ်တည်းလေ့ကျင့်ခန်းနေအကြောင်းလေ့လာနေရပြီ။ကဲခေါင်းစဉ်လေးကိုတစ်ခါတော့ပြန်ပြောကြည့်ပါအောင်။ဒီချေတို့ရဲ့အခန်းလေးကမြေအမျိုးအစားတွေကြောင်းเนาะအဲ့ဒီမြေအမျိုးအစားမှာဆိုရင်ဒီချေတို့ကနံပါတ် lesson 2ကကြတော့ရေထိမ့်သိမ့်မှုဆိုတဲ့သင်ခန်းစာလေးကိုဆက်လည်လာရမှာဖြစ်ပါတယ်။ဟုတ်ပါပြီ။ဒါဆိုရင်ဒီချေနဲ့အတူနောက် slide လေးတွေကြည့်ရအောင်။ဒီချေတို့ရှေ့မှာလုပ်ငန်း1ရဲ့2ရဲ့ကိုတသားမမီတို့နဲ့အတူဒီချေကလေ့ကျင့်ခန်းလေးတွေကပါတွဲပြီးတော့လုပ်ပြီးသွားပြီဆိုတော့ဒီတစ်ခေါက်ကလုပ်ငန်း3လေးတွေကိုဆက်ပြီးတော့အတူလေ့လာကြည့်ရအောင်เนาะ။လုပ်ငန်းတော့သူပါပြောလဲဆိုတော့တဲ့မြေမျိုးစား3မျိုးမှားတဲ့ကိုကြိုက်နှစ်သက်တဲ့မြေမျိုးစားအကြောင်းတွေကိုတဲ့အုပ်စုဖွဲ့ပြီးဆွေးနွေးမယ်ဆွေးနွေးပြီးတော့တသားမမီတို့ကကိုယ့်ရဲ့အတန်းမှာကိုရောဆွေးနွေးထားတဲ့အချက်အလက်တွေကိုပြောပြရမှာဖြစ်ပါတယ်တဲ့ဒီမှာတော့တငယ်ချင်းတွေဒီမှာကြည့်ပါအောင်အုပ်စုလိုက်ဆွေးနွေးနေကြတယ်ဘယ်နှယောက်လဲ6ယောက်เนาะဒီမှာတငယ်ချင်း6ယောက်ကတဲ့သူတို့တွေကိုကြိုက်တဲ့မြေမျိုးစားတွေအကြောင်းကိုကိုကြိုက်တဲ့အကြောင်းကိုဆွေးနွေးနေကြတာပေါ့เนาะဆွေးနွေးပြီးတော့ဘာလုပ်ရမလဲပြောထားလဲအတန်းရှိကိုရောက်ပြီးတော့ကိုယ့်ရဲ့ကိုယ့်အဖွဲ့ရဲ့ဆွေးနွေးချက်ကိုအဖွဲ့တဲကပရီဇန်တာတယောက်ကနေပြီးတော့ဥဆောင်ပြီးတော့ကိုဆွေးနွေးချက်ကိုတကြံတဲ့တငယ်ချင်းတွေကိုပြောပြရမှာဖြစ်တယ်နော်။ဒါဆိုရင်အဲ့ဒီဆွေးနွေးချက်တွေမှာဘာတွေကိုအဓိကထားပြီးဆွေးနွေးရမလဲဆိုရင်တဲ့ကာကြီးကမြေမုံအရွယ်အစားတွေကိုပြောပြရမယ်။အဲ့ဒီမြေမျိုးစား3မျိုးထဲမှာကိုကထားပါတော့သဲမြေကိုကြိုက်တယ်ဆိုရင်သဲမြေရဲ့အရွယ်အစားကဘလောက်လဲ။ပြီးရင်အရောင်ကဘာအရောင်လဲ။သဲမြေရဲ့ထိတွေ့မှုကဘယ်လိုမျိုးရှိပါသလဲ။ပြီးရင်တချို့တို့ကအဲ့ဒီသဲမြေနဲ့ပတ်သက်ပြီးတော့တွေ့ရှိနိုင်တဲ့အပင်တွေသဲမြေပေါ်မှာစိုက်လို့ရမယ့်အပင်တွေပေါ့နော်အဲ့လိုအပင်တွေကဘာအပင်တွေရှိပါလဲပြီးရင်အဲ့ဒီသဲမြေလေးရဲ့ရေထိန်းနိုင်မှုရေကိုတချို့တို့ထိန်းထားနေတဲ့သူ့ရဲ့ပေါ့နော်အဲ့ဒီထိန်းနိုင်မှုကိုဘလောက်ကြာလားမြန်လားအသင့်တင်မဲ့လားဆိုတာလေးတွေကိုဆွေးနွေးပေးရမှာကိုချိုက်တဲ့မြေမျိုးစား3မျိုးတည်းက1မျိုးအကြောင်းကိုပဲပြောပြမှာနော်အဲ့တော့တငယ်ချင်းတွေကလည်းသူတို့ချိုက်တဲ့မြေမျိုးစား1မျိုးအကြောင်းတွေကိုပြောကြမယ်ပြောကြပြီးတော့ကို့အဖွဲ့ရဲ့ရရှိလာတဲ့ရလက်လေးတွေကိုတခြားတငယ်ချင်းတွေကိုအတူတူညှဝေရမှာဖြစ်ပါတယ်ဒါလေးကိုလည်းတငယ်ချင်းချင်းချင်းအစုဖွဲ့ပြီးတော့စူးစမ်းပြီးလုပ်ကြည့်ပေးပါအောင်နော်ကဲဒါဆိုရင်နောက်တစ်ခုဆက်ကြည့်ရအောင်ဒါတော့မမီတို့ဒီမှာဆိုရင်တချို့တို့ဖတ်ရှုကြည့်ရင်စာနှစ်ပုံလေးကိုလာပြီเนาะဒီသင်ခန်းစာကအရင်ဆုံးပုံလေးတွေကြည့်မယ်ဒီပုံလေးတွေပါဆိုရင်နံပါတ်1ကပင်လယ်ကမ်းခြေကြီးเนาะပင်လယ်ကြီးအပြာရောင်ကြီးကမ်းခြေမှာသဲတွေเนาะဒါဆိုရင်သဲမြေပေါ့ဟုတ်ပြီဒီဘက်ဖေးရောတချို့တို့ဘာကြီးလဲတက်ကလအုပ်ကြီးတွေကိုကလအုပ်ဘိုးကြီးတွေနဲ့ကလအုပ်ကြီးတွေเนาะအဲ့ဒါတွေကိုစီးနေရဆိုတော့သဲကန္နာရာကြီးเนาะသဲတွေအများကြီးပဲเนาะသဲတွေအများဆုံးပဲအဲ့နေရာကသဲကန္နာရာကြီးလို့ခေါ်တယ်ဒီဘက်ကပုံလေးရတော့သသမမီးတို့ရေကန်လေးတွေမြေချောင်းကမ်းမလေးရအဆက်ကလေးတွေပေါ့နော်အဲ့ဒီနေရာလေးတွေတွေ့ရမယ်။ကဲပုံလေးတွေကြည့်ပြီးသွားရင်စားလေးတွေအတူတူဖတ်ကြည့်ရအောင်။သသမမီးတို့ဒီချေကတစ်ခေါက်ဖတ်ပြပေးမယ်နော်။မြေကြီးတွေအပင်များရှင်သန်နိုင်ရန်အာဟာရများကိုပေးသည်။ကဲဒါလေးကတော့သသမမီးတို့ရဲ့ကမ္ဘာမြေကြီးမှာမြေကြီးတွေအလွှာလေးရှိတယ်ပေါ့နော်။အဲ့ဒီမှာမြေကြီးလေးတွေဟာတဲ့သသမမီးတို့တွေစားသုံးတယ်။ဒီချေတို့အရေးအဝါးသားတွေခိုးလုံတဲ့အပင်လေးတွေအဲ့ဒီအပင်လေးတွေကသက်ရှိလေးတွေဖြစ်တယ်နော်သူတို့ကရှင်သန်ဖို့လိုအပ်တယ်အဲ့တော့တချို့ကသက်ရှိဖြစ်ပြီးရှင်သန်ဖို့လိုအပ်ပြီဆိုတော့အာဟာရကလည်းတေချာပေါက်ကိုလိုအပ်တယ်တချို့ရဲ့အာဟာရဆိုရင်တချို့ကထမင်းနေဆန်းနေဂျုံနေပြောင်းနေရနေရတယ်လို့အဲ့ဒီအပင်လေးတွေကလည်းရှင်သန်ဖို့အတွက်အစာအာဟာရလိုအပ်တယ်အဲ့ဒီအစာအာဟာရကိုကြတော့သူတို့ရဲ့အစာအာဟာရကမြေကြီးတွေကနေရရှိပါတယ်တဲ့အဲ့တော့မြေကြီးကအပင်လေးတွေရဲ့အစာအာဟာရဖြစ်ပါတယ်တဲ့ဟုတ်ပြီနော်နောက်တစ်ခုကြည့်ကြည့်မယ်မြေမျိုးစားကိုလိုက်၍အပင်မျိုးမျိုးပေါက်ရောက်နိုင်သည်တဲ့ဒါလေးကကြတော့ဒီချဲတို့ကမြေမျိုးစားဒီချဲတို့ဒီမှာလေ့လာခဲ့တာဆိုရင်3မျိုးလေ့လာခဲ့တယ်နော်အဲ့ဒီမြေမျိုးစားကိုလိုက်ပြီးတော့အပင်တွေကလည်းမြေမျိုးစားအလိုက်မှာအပင်တွေကလည်းအမျိုးမျိုးပေါက်ရောက်နိုင်တယ်တဲ့ဥပမာတဲမြေမျိုးစားကိုဆိုရင်ဒီချဲတို့ကဘယ်နေရာမှာအများဆုံးတွေ့နိုင်လဲဆိုရင်ပင်လယ်ကမ်းခြေတွေမှာပြီးတော့ဒီချဲတို့တဲကန်နာရီတွေမှာဆိုရင်တဲမြေမျိုးစားကိုအများဆုံးတွေ့ရတယ်ပြီးတော့တချို့နှုံးမြေတွေရွှွန်စင်းမြေတွေကြတော့တချို့ဆူဆွတ်တဲ့နေရာတွေမြေချောင်းတွေကမ်းပါတွေပေါ့နော်အဲ့လိုနေရာမျိုးတွေမှာဆူဆွတ်တဲ့နေရာတွေမှာဆိုရင်တွေ့မြင်နိုင်ပါတယ်တဲ့တချို့ရဲ့အဲ့ထဲမှာနှုံးမြေနဲ့ရွှွန်စင်းမြေကဆူဆွတ်တဲ့မြေဆိုတော့အပင်လေးတွေကတချို့ကရေထက်လိုအပ်တဲ့အတွက်တည်ကြတာကတော့အဲ့နှစ်ခုမှာတော့အပင်စိုက်ပျိုးလို့ကောင်းပါပဲဘယ်နေရာမှာကစိုက်ပျိုးလို့ပိုကောင်းလဲဆိုရင်တဲ့နှုံးမြေကပိုပြီးတော့အပင်စိုက်ပျိုးရတာပိုကောင်းမှုနဲ့တဲ့
ပြီးတော့တချို့မြေစည်းလွှားတွေရှိတယ်เนาะအဲ့ဒီမြေစည်းလွှားတွေကလူသားတွေအတွက်မရှိမဖြစ်လိုအပ်တဲ့အသီးနှံတွေဟင်းသီးဟင်းရွက်တွေကိုစိုက်ပျိုးရမှာလည်းအလွန်အရေးပါတယ်တသောမမီတို့တချို့တွေကလူသားတွေပေါ့เนาะလူသားတွေပြီးတော့တိရစ္ဆာန်လေးတွေသူတို့တွေအသက်ရှင်သန်မှုအတွက်တချို့အဟာရလိုအပ်တယ်တချို့လူသားတွေရဲ့အဟာရကဘယ်ရရလဲအသီးနှံတွေဟင်းသီးဟင်းရွက်တွေကရတယ်ဒါဆိုရင်သိကြတယ်အသီးနှံတွေဟင်းသီးဟင်းရွက်တွေကသိကြပေါက်ကိုအရေးပါပဲအဲ့တော့အတွက်အသီးနှံတွေဟင်းသီးဟင်းရွက်တွေကလည်းသူတို့ရဲ့အစာအာဟာရကဘယ်ရပြန်ရလဲဆိုတော့မြေစည်းလွှားနဲ့ပြန်ရတယ်ပြန်ရတဲ့အတွက်တချို့တို့ရဲ့မြေစည်းလွှားကတချို့တို့လူသားတွေအတွက်မရှိမဖြစ်ကိုလိုအပ်ပါတယ်တဲ့ဘာကြောင့်လဲဆိုရင်အသီးနှံတွေဟင်းသီးဟင်းရွက်တွေကိုစိုက်ပျိုးဖို့အတွက်လိုအပ်လို့ပါတဲ့ဒါကြောင့်တချို့တို့ကမြေစည်းလွှားတွေမပြတ်စည်းဖို့မဆုံးရှုံးဖို့ဆိုတာအရေးအရန်ကြီးဆုံးပဲဖြစ်တဲ့အတွက်မြေစည်းလွှားတွေမပြတ်စည်းဖို့တသမမီတို့မှာတာဝန်ရှိပါတယ်တဲ့ဒါကိုတချို့တို့ကထိမ့်သိမ့်ရမယ်เนาะကဲဒါဆိုရင်တသမမီတို့တချို့ကဒီစာပိုင်လေးနဲ့ပတ်သက်ပြီးတော့ရှင်းပြပြီးသွားပြီဆိုတော့တစ်ခေါက်ဖတ်ပြမယ်เนาะသိချာလေးနားထောင်ပေးပါဦးမြေကြီးသည်အပင်များရှင်သန်နိုင်ရန်အစာအဟာရများကိုပေးသည်မြေအမျိုးအစားကိုလိုက်၍အပင်အမျိုးမျိုးပေါက်ရောက်နိုင်သည်တဲမြေအမျိုးအစားကိုတဲကန္နာရနှင့်ကန်းချီများတွင်အများဆုံးတွေ့နိုင်သည်နှုတ်မြေနှင့်ရွှွန်စည်းမြေကိုစွတ်စွတ်သောမြေအရာများတွင်တွေ့မြင်နိုင်သည်နှုတ်မြေတွင်အပင်စိုက်ပျိုးရန်ကောင်းမွန်သည်မြေစည်းလွှာသည်လူသားများအတွက်မရှိမဖြစ်လိုအပ်သောအသီးအနှံနှင့်ဟင်းသီးဟင်းရွက်များကိုစိုက်ပျိုးရာတွင်အလွန်အရေးပါသည်ထို့ကြောင့်မြေစည်းလွှာမပျက်စီးမဆုံးရှုံးရန်အတွက်ထိန်းသိမ်းကြရန်လိုအပ်ပါသည်။ကဲတစ်ခေါက်လောက်တူတူဖတ်မယ်။ဖတ်ကြည့်လိုက်ပါဦး။ကဲတီးသွားပြီနော်တဲ့။ကလေးလေးတွေကဘာပြောလဲဆိုရင်တဲ့။ရှင်သေးမြေမှာရေးမြဲမြဲမစီးနိုင်ဘူးတဲ့။နောက်တစ်ယောက်ကကျတော့တဲမြေမှာရေးမြဲမြဲစီးစင်းနိုင်တယ်တဲ့။ဒါလေးတွေကတသားမပြီးကိုယ်တိုင်လက်တွေ့ဆန်းသက်လို့ရမယ်နော်။တဲမြေပေါ်မှာဆိုတချို့ကရေးရမြဲမြဲကိုစီးစင်းသွားတယ်ဟုတ်လေ။တချို့လုပ်ငန်းနှစ်မှာတော့ကအလင်းဘူးတွေနဲ့တချို့လို့လေ့လာခဲ့ရတယ်လို့ပေါ့နော်။တဲမြေမှာဆိုရေအောက်ကိုမြန်မြန်စီစဉ်သွားတယ်။စုံစင်းမြေမှာကြောက်ရေလေးတွေကတဒါတပေါက်ချင်းတပေါက်ချင်းဖြည်းဖြည်းချင်းမှကြာတယ်နော်။အလားကဘာကြောင့်လဲဆိုတော့စုံစင်းမြေသည်ရေထိမ့်သိမ့်မှုအရန်ကောင်းတယ်။တဲမြေကကြောက်ရေကိုကြာကြာသူမထိမ့်သိမ့်နိုင်တဲ့အတွက်ရေတွေကအမြန်အောက်ကိုစီစဉ်သွားတာနော်။ကဲဆက်ကြည့်ရအောင်ဒီတစ်ခါအနှစ်ချုပ်နဲ့လေ့ကျင့်ခန်းလေးဆက်လေ့ကျင့်မယ်เนาะဆရာမကဘာတွေပြောပြထားလဲတဲမြေနှုံးမြေရွှွန်စင်းမြေတို့တွင်နဲ့ရေဖြတ်တန်းစီးဆင်းမှုနှုံးမတူညီပါတဲ့တကယ်ဒါလေးကမှန်တယ်เนาะတချို့တို့လေလုပ်ငန်းနှစ်မှာလေးလာခဲ့တဲ့အကြောင်းအရာလေးကိုသူပြောပြထားတာတဲမြေနှုံးမြေရွှွန်စင်းမြေတွေဟာတစ်ခုနဲ့တစ်ခုရေဖြတ်တန်းစီးဆင်းမှုမတူရအောင်တချို့တို့လက်တွေ့လဲတချို့တို့သားမီးတို့ကိုလောက်ခိုင်းခဲ့ပြီးတော့ရင်เนาะအတခုကမတူညီသောမြေမျိုးစားများတွင်နဲ့ရေထိန်းနိုင်မှုမတူကြပါတဲ့အဲ့ဒါလေးကလည်းမှန်တယ်နော်မတူညီတဲ့မြေမျိုးစားတွေတဲမြေရဲ့နှုံးမြေရဲ့ရှင်စင်းမြေရဲ့မှာရေတွေသူတို့ထိန်းသိမ်းနိုင်မှုတွေတစ်ယောက်နဲ့တစ်ယောက်တစ်ခုနဲ့တစ်ခုတူလားမတူဘူးနော်တဲမြေကရေထိန်းသိမ်းနိုင်မှုနည်းတယ်နှုံးရှင်စင်းမြေကကြတော့ရေထိန်းသိမ်းနိုင်မှုအရန်အကောင့်နဲ့ပေါ့နော်နောက်ပြီးတော့တဲမြေသည်တဲ့ရေထိန်းသိမ်းနိုင်မှုအ ਨੇ ဆုံးဖြစ်ပြီးတော့ရှင်စင်းမြေသည်ရေထိန်းနိုင်မှုအကောင်ဆုံးဖြစ်သည်တဲ့ကဲဒါလေးကိုတစ်ခါလောက်ဖတ်ကြည့်မယ်ဖတ်ကြည့်ပြီးသွားရင်ပုံလေးတွေဆက်ကြည့်လိုက်ပါအောင်။ကဲတသားမမီတို့ဒီပုံလေးတွေကြည့်ပြီးတော့တစ်ချက်ကိုမြေမျိုးစားလေးတွေခွဲပေးကြည့်ပါအောင်။အရှိဆုံးကပုံကဘာပုံလေးလဲ။ပြီးတော့ဒုတိယပုံလေးရောပြီးတော့တတိယပုံလေးရောကြည့်ကြည့်မယ်နော်။ဟုတ်ပါတယ်ဒီမှာဆိုရင်တစ်ချက်တို့ပုံလေးရောမှာစားလေးတွေလည်းတွေ့ရမယ်နော်။တဲမြေဟာရေထိန်းသိမ်းနိုင်မှုနည်းတယ်။နှုံးမြေဟာရောရေထိန်းသိမ်းနိုင်မှုတင်းတင်းရှိတယ်။ရှင်သေးမြေကတော့ရေထိန်းသိမ်းနိုင်မှုအကောင်းဆုံးဖြစ်ပါတယ်တဲ့ဟုတ်ပြီဒါဆိုရင်နောက်တစ်ခုဆက်ကြည့်ရအောင်ဒီတစ်ခေါက်ကလေ့ကျင့်ခန်းလေးတွေလာပါပြီလေ့ကျင့်ခန်းကသသမမီတို့နံပါတ်1ကွက်လတ်မှာမတူညီသောမြေမျိုးမျိုးတွင်နဲ့ကွက်လတ်များစိုက်ပျိုးနိုင်သည်တဲ့ကဲစိုက်ပျိုးနိုင်သည်ဆိုမှတော့ဘာဖြစ်မလဲအပင်တွေပေါ့အပင်တွေစိုက်ပျိုးနိုင်တယ်နော်ခါခွေးရေထိန်းနိုင်မှုအများဆုံးကတဲမြေလားနှုံးမြေလားရှင်သေးမြေလားတဲ့အများဆုံးเนาะအားအကောင်းဆုံးကရှင်သေးမြေမျိုးစားဖြစ်ပါတယ်။နောက်ကားငယ်တဲမြေသည်ရေထိန်းနိုင်မှုအ ਨੇ ဆုံးလားအများဆုံးလားတဲ့။အ ਨੇ ဆုံးဖြစ်တယ်เนาะဟုတ်ပြီနံပါတ်ကကြီးအပင်များရှင်သန်နိုင်ရဲ့ကွက်လက်ကအစာအာဟာရပေးသည်တဲ့အပင်တွေကိုအစာအာဟာရဘယ်ရရတယ်လို့ရှေ့ရကျွန်တော်ပြောခဲ့တာအမှတ်မိသေးလား။မြေကြီးရရတယ်เนาะမြေကြီးရနေအပင်တွေကိုအစာအာဟာရတွေသူကထုတ်ပေးတယ်။ဟုတ်ပြီနံပါတ်2လေးဆက်ကြည့်မယ်။နံပါတ်2ကတဲ့
တင်ကျိုင်းနဲ့တဲ့ရမြေမျိုးစားတစ်မျိုးအကြောင်းကိုစာသုံးချောင်းခန့်ရေးပါတဲ့မြေမျိုးစား၃မျိုးရှိတယ်၃မျိုးတည်းအားမှာတသမီတို့ကကိုကြိုက်တဲ့မြေမျိုးစားတစ်မျိုးအကြောင်းကိုစာအနည်းဆုံး၃ချောင်းပြည့်အောင်ရေးပေးရမယ်ကဲဟုတ်ပြီနော်ဒါဆိုရင်ဒီချေတို့ဆက်ကြည့်ရအောင်တဲမြေကိုဒီချေအရင်ဆုံးပြောပြထားမယ်တဲမြေမှာဆိုရင်တဲမြေကိုအများဆုံးတွေ့ရတဲ့နေရာကိုအရင်ရေးမယ်တဲကဏ္ဍရပင်လယ်ကမ်းခြေတွေမှာအများဆုံးတွေ့ရတယ်ပြီးတော့အဝါရောင်ရှိတယ်ပြီးတော့ထီထွေမှုကြမ်းတမ်းနေပြီးရင်ရေထိသိမ့်နိုင်မှုကအ ਨੇ ဆုံးဖြစ်တယ်သူ့ရဲ့ဂုံတက်တီတွေပေါ့နော်ပြီးတော့အဲ့ဒီသဲမြေတွေမှာဘာပင်တွေစိုက်လို့ရလဲဆိုရင်မြေဘဲပင်အုံးပင်အာလူးပင်စက်သွုံပင်တွေကိုစိုက်ပျိုးနိုင်သည်တဲ့ဒါကသဲမြေနဲ့ပတ်သက်တဲ့သူ့ရဲ့အကြောင်းလေးနောက်တစ်ခုနှုံးငယ်နှုံးငယ်ကကြတော့ဒီလိုဗမာအရင်တွေ့နိုင်လဲကိုစဉ်းစားကြည့်မယ်ဆွတ်ဆွတ်ပြီးတော့အ ਨੇ ကျတော့နေရာတွေမှာတွေ့မြင်နိုင်တယ်ပြီးရင်သူ့ရဲ့အရောင်တွေအညိုရောင်ရှိတယ်ပြီးတော့ဒီချေတို့ထိတွေ့မှုကကြမ်းတမ်းနေပြေထိမ့်နိုင်မှုအသင့်အတင့်ရှိတယ်ပြီးတော့နှုံးမြေမှာစဘာပင်ဂျုံပင်ပြောင်းပင်နေကြပင်များစိုက်ပျိုးနိုင်သည်တဲ့ဒါကနှုံးမြေနဲ့ပတ်သက်တဲ့အကြောင်းအရာလေးဟုတ်ပြီနောက်တစ်ခုကဒီချေတို့ရွှွန်စည်းမြေဆွတ်ဆွတ်သောနေရာမှာတွေ့နိုင်တယ်သူ့ကိုတွေ့နိုင်တဲ့နေရာရန်ကိုဆွတ်ဆွတ်တဲ့နေရာတွေပေါ့နော်အဲ့နေရာတွေမှာတွေ့နိုင်တယ်အရောင်ကမိခိုးရောင်ရှိတယ်သူရဲ့ထိတွေ့မှုကအလွန်ကိုမှနူးညံ့တယ်เนาะအလွန်နူးညံ့တယ်ရေထိမ့်သိမ့်နိုင်မှုအများဆုံးဖြစ်တယ်ဘယ်နေရာသူရဲ့နေရာမှာဘလိုပင်တွေစိုက်ပျိုးနိုင်လဲဆိုရင်တနီးပင်တို့လမှုပင်တို့ကနဇိုးပင်တို့ရေတွေအိုင်နေတဲ့နေရာတွေပေါ့เนาะအဲ့လိုအပင်တွေကိုစိုက်ပျိုးနိုင်ပါတယ်တဲ့ဒါကတော့မြေသုံးမျိုးနဲ့ပတ်သက်တဲ့အကြောင်းအရာလေးပါသသမမီတို့လည်းကိုယ်စိတ်ကူးနဲ့ကိုမြေမျိုးစားလေးတွေကိုကိုကြိုက်တဲ့မြေမျိုးစားတစ်မျိုးအကြောင်းပဲရှင်းပေးရမယ်เนาะဟုတ်ပြီဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲသသမမီတို့အားလုံးပဲတိချာလေးဒီချင်းကလေးတွေတိချာလိုက်လို့ထားမယ်စာလေးတွေကိုတိချာနောက်တစ်ခါလောက်ပြန်ဖတ်ထားရမယ်နော်ကျေးဇူးအများကြီးတင်ပါတယ်ရှင်